တကယ်တော့စဉ်းစားလိုက်ရင်နာကြီးခံပြင်းပြီးအသေးဆက်ဆက်တုံလုံးပါဗျာအလွန်ဆုံးတစ်နှစ်ခွဲနှစ်နှစ်နိုးတိုက်တဲ့အမေတွေကြတော့ချီမုန်းကနေဖွဲ့ပြီးအမေကျေးဇူးအမေနို့ဘိုးအမေချေအားဆိုပြီးတော့တခန့်တနာခုံပြူလိုက်ကြတာကိုအသက်ကိုသေမာမကြောက်ပဲအသက်နဲ့ယဉ်ပြီးလောက်ကင်ကျွေးမွေးတဲ့အဖေတွေကြတော့မေ့လျော်ပြီးတော့ကြောင်ထိုးထားလိုက်ကြတာနောက်ပြီးအဖေတွေရဲ့အသက်တွေသွေးတွေချွေးတွေနဲ့ယဉ်ပြီးစူဆောင်းဆောက်ထားတဲ့အိမ်လေးကြတော့အမေအိမ်ဆိုတော့ကျုပ်တို့အဖေတွေကအိမ်မောကဆင်းပေးရမလို့ဖြစ်နေပါပြီဗျာ哎呦我的妈！ဘင်ကအပေါက်ကြီးနေဟာလဲဝင်လိုက်ဆောင်ဟာမလဲနဲ့မရှိရအပြေးကြီးတဲ့ဟာတကယ်တော့ကြတော့မင်းကနောက်ပေါက်ရှိပြေးကြီးပါလား哎呦我的妈！ရှေးရုပ်ကစိုးနာမင်းကြီးကိုမမေ့မလျော့နဲ့တင်မြောက်ပတ်တာပါတယ်သမီးတော်စနေသမီးကိုလင်းစူးစားတစည်းလက်ဆက်တစည်းအာရဖတ်တစည်းတစ်နှစ်ကိုရင်3စီးလောက်စီးနိုင်အောင်မစားပေးတော်မူပါအားစိတ်တိုက်ကြီးလဲစောက်ချင်ပါသေးတယ်ရွှေတွေငွေတွေကိုလည်းမစားပါစောက်ရှောက်ပါအောင်မယ်လောဘတွေကြီးလိုက်တာငါလာဆက်တဲ့မုံလေးရဘီစကုတ်ကလေးတရားလုံးလေးပြောပါလောက်နဲ့လူကျင်လိုက်တဲ့စုတွေကြတော့များပြားလိုက်တာနင်တို့ဆက်တာလဲငါမလိုချင်ဘူးပြန်ယူသွားနင်တို့လဲငါဘာမှမပေးနိုင်ဘူးငါတောင်မှဒီညောင်မင်းလေးတစ်ပင်ရှိတာလောက်ကင်စားလာပြင်မလိုက်တာဆင်းလိုက်တာလေလွန်ရောတီမင်းကလည်းဘယ်သွားနေလဲမသိဘူးတီမင်းရဲ့လာခေါ်ပါတော့တီမင်းရဲ့လာခေါ်ပါတော့ဘာလို့ရင်ငါတီမင်းမဲမင်းတလို့လာတာငါဘာလုပ်ပြရမှာလဲ哎呦我的妈！မင်းကွာကျက်ဥကျော်ကျက်ဥကျက်ဥတော့ဥတော်ကြိုက်တယ်နဲ့တူတယ်ဟုတ်လားဟုတ်တယ်ဥကိုချစ်တယ်ဥကိုခင်တယ်ဥကိုမျက်နှိုးတယ်ဥနဲ့ပဲနေမယ်ဒါကြောင့်ဥနဲ့ပဲစားတယ်哎呦我的妈！ဒါလေးရတာခံစားရတာကွာလက်ပက်ကလေးတော့ကောင်းတော့ဝယ်ပါကွာဒါလက်ဖက်ကောင်းတာပဲ30သားကို1200ပေးခဲ့ရတယ်နော်ကျုပ်ကငငယ်ကလေးရတယ်တငယ်ချင်းတွေနဲ့တောင်ကြီးတို့ရှမ်းပြည်တို့နေခဲ့တာဒီလက်ဖက်အကြောင်းကောင်းကောင်းသိတယ်အဲ့ဒါကြောင့်ထင်ပါတယ်ရုပ်ကိုသေချာကြည့်တော့လက်ဖက်ရုပ်哎呦我的妈！ကိုကြီးမကြီးတို့ရဲ့သမီးညဟင်းညလေးများရှိရင်စွန့်ကြဲပါခင်ဗျာဒီရဲ့အင်းကြီးမှာတောင်းသားကြီးလာနေတယ်ဟဲ့အဲ့ဆန်လေးနဲ့လောင်းလိုက်စမ်းကျွန်တော်ကသရောင်းစားမဟုတ်ပါဘူးဗျာစူတောင်းစားပါကျွန်တော်တို့ကိုပြီးတဲ့ကန်းနဲ့ကျွေးတဲ့မွေးတဲ့လူတွေကျမ်းမာပါစေလူနိုင်ပါစေဆိုပြီးတော့စူတောင်းစားနေတဲ့စူတောင်းစားပါဗျာသရောင်းစားဆိုတာငွေတိုးပြီးတဲ့လူတွေကမှသရောင်းစားဗျကိုပတ်စံနဲ့ကိုဟိုနေ့ရနိုးနိုးဒီနေ့ရနိုးနိုးပြန်တောင်းစားနေရလို့တောင်းစားအစ်စ်ပါဗျာ哎呦我的妈！စင်လာတရားကိုမင်္ဂလာစကားဖြစ်ပြောပြရစီနည်းနည်းဖြစ်ဖြစ်ချစ်ကြည့်ပါလားနော်哎呦我的妈！